တော်တော်များများလည်းအသုံးပြုပြီးသားဖြစ်တဲ့မစ်ဂျာနီဆိုတဲ့ AI ကိုအသုံးပြုပြီးတော့ကိုလိုချင်တဲ့ပုံတွေကို AI ကိုဘယ်လိုဆွဲခိုင်းမလဲဆိုတဲ့အပိုင်းလေးကိုမျှပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုကတော့မစ်ဂျာနီ AI ကိုအသုံးပြုမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဆက်ထဲမှာ Discord ဆိုတဲ့ဆော့ဝဲလေးကိုဒေါင်းလုဒ်ဆွဲပြီးတော့ Discord token ဆိုပြီးတော့ရရှာလိုက်ပါမယ် အမှားဆိုလို့ရှိရင် download for window နဲ့ open discord in your browser ဆိုပြီးတွေ့ရမှာဖြစ်ပါတယ် အဲ့တော့ကျွန်တော်တို့က window type ဆိုလို့ရှိရင် download for window နှိပ်ပြီးတော့ discord software လေးကို download လုပ်ပြီးတော့ install လုပ်ရမှာဖြစ်ပါတယ် ဒီ download for window လေးကို နှိပ်လိုက်မယ် ပြီးရင် download လုပ်လိုက်ပါမယ် download လုပ်ပြီးသွားပြီဆိုရင်တော့ ကျွန်တော်တို့ download လုပ်ခဲ့တဲ့နေရာလေးမှာ ဒီ file လေးကို click နှစ်ချက် နှိပ်ပြီးတော့ run လုပ်လိုက်ပါမယ် ပြီးတော့ run ကို နှိပ်လိုက်မှာဆိုလို့ရှိရင် ဒီ discord software လေးကို ကျွန်တော်တို့ run ပြီးတော့ install လုပ်ပေးသွားမှာဖြစ်ပါတယ် Discord software ကို install လုပ်ပြီးတော့ဖွင့်လိုက်တဲ့အခါမှာမြင်ရမယ့်ပုံစံလေးကဒီပုံစံလေးဖြစ်တယ်ပထမဆုံးအနေနဲ့ကျွန်တော်တို့က register လုပ်ပြရမှာဖြစ်ပါတယ်အဲ့တော့အောက်မှာရှိတဲ့ register ကို နှိပ်ပြရမှာဖြစ်ပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ email တွေ username နဲ့ password တွေကျွန်တော်တို့ရဲ့မွေးနှစ်တွေကိုရိုက်ထည့်ပြီးတော့ register လုပ်ပြရမှာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ account register လုပ်မယ် email တွေကိုရိုက်ထည့်လိုက်မယ် ပြီးတော့ username ကိုတော့ copy ပေးခြင်းလို့ ပေးလို့ရပါမယ်။ အကြိုက်နဲ့တရားနာမည်လေးတစ်ခုပေးလိုက်ပါ။ ပြီးတော့ password ရိုက်ထည့်ပါမယ်။ ကို မှတ်မိနိုင်မယ် password လေးတစ်ခုကို ရိုက်ထည့်ပေးဖို့လိုပါတယ်။ ပြီးတော့ ကျွန်တော်တို့ရဲ့ မွေးနှစ် မွေးလ မွေးရက်တွေကို ရိုက်ထည့်ပေးရမှာဖြစ်ပါတယ်။ ပြီးရင်အောက်မှာရှိတဲ့ round rectangular လေးကိုနှိပ်ပြီးတော့အမှတ်ကြည့်ပေးလိုက်မယ်။ နောက် continue ကိုထပ်နှိပ်ပါမယ်။ နှိပ်ပြီဆိုလို့ရှင် account create လုပ်ဖို့အတွက်ကျွန်တော်တို့က home main ဖြစ်တဲ့အကြောင်းကိုကျွန်တော်ပုံလေးတွေနဲ့ရွေးချယ်ပြီးတော့ verify လုပ်ပြရမှာဖြစ်ပါတယ်။ ဒီမှာဆိုလို့ရှင်သူကဒီပုံလေးတွေထဲမှာရုံပါတဲ့ပုံလေးတွေကိုရွေးပြရမှာဖြစ်ပါတယ်။ ပြီးရင်အောက်မှာရှိတဲ့ verify လေးကိုနှိပ်လိုက်မယ်။ ပြီးရင်တော့ကျွန်တော်တို့ရဲ့ email နဲ့ verify ထပ်လုပ်ပေးရမှာဖြစ်ပါတယ်။ အဲ့တော့ကျွန်တော်တို့ခုန account ပွင့်ခဲ့တဲ့ gmail ကိုသွားပြီးတော့ discord ပို့လိုက်တဲ့ verify email လေးကို verify သွားလုပ်ပါမယ်။ ဒီမှာ verify email ကိုနှိပ်ပါမယ်။ ပြီးရင်တော့ခုန အတိုင်းပဲ ကျွန်တော်တို့က home main ဖြစ်တဲ့အကြောင်းကိုပုံလေးတွေနဲ့ရွေးပြီးတော့ verify လုပ်ပေးရမှာဖြစ်ပါတယ်။ ပြီးတော့ discord ကိုနှိပ်ပါမယ်။ ပြီးရင်ဒီမှာ open discord ကိုဆက်နှိပ်မယ်။ ပြီးရင်တော့သူကကျွန်တော်တို့ရဲ့ phone number နဲ့ verify လုပ်ခံတာဖြစ်ပါတယ်။ အဲ့တော့ကျွန်တော်တို့ရဲ့ phone number ကိုထည့်ပြီးတော့ဒီမှာ verify လုပ်ပြရမှာဖြစ်ပါတယ်။ ကျွန်တော်တို့ကကုတ်ကတော့မြန်မာဖြစ်တဲ့အတွက်မြန်မာကိုရွေးပြမယ်။ ဒီမှာမြန်မာ plus 95 ကိုရွေးမယ်။ ပြီးရင်တော့ account ပွင့်မယ် phone number တစ်ခုခုကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်။ ပြန်ရွေးပြီးတော့ verify လုပ်ပြရမှာဖြစ်ပါတယ်။ပြီးရင်တော့ကျွန်တော်တို့ကအကောင့်ပေါက်ပြီဆိုလို့ရှင်ကျွန်တော်တို့အကောင့်လုတ်ခဲ့တဲ့ email လေးနဲ့ password ရိုက်ထည့်ပြီးတော့ discord account လေးကိုဝင်ရမှာဖြစ်ပါတယ်။ပြီးရင်တော့အောက်မှာရှိတဲ́ join server ဆိုတာလေးကိုနှိပ်လိုက်ပါ။ပြီးရင်တော့ join server ကိုနှိပ်လိုက်တဲ့အခါမှာကျွန်တော်တို့က midjourney တွေကိုရောက်သွားပြီဖြစ်ပါတယ်။နော် midjourney ကို join ပြီဆိုလို့ရှင်ဒီ paper page မှာဆိုလို့ရှင် newbie ဆိုတဲ့ room လေးတွေရှိပါတယ်။ကိုကြိုက်တဲ့ room လေးတွေကို join ပြီးတော့ကိုလိုချင်တဲ့ပုံလေးတွေကို AI ကိုဖန်တီးခိုင်းလို့ရပါတယ်။အဲ့တော့ကျွန်တ
ပြီးရင်တော့ဒီချက်ပေါက်လေးမှာကိုလိုချင်တဲ့အချက်လက်တွေကိုထည့်ပြီးတော့ကိုလိုချင်တဲ့ပုံထွက်လာအောင် AI ကိုဖန်တီးခိုင်းလို့ရပါတယ်ဒီနေရာမှာလိုက်နေရမယ့်အချက်လေးတခုရှိပါတယ်ဒီချက်ပေါက်လေးမှာဆိုလို့ရှိရင် Buslet Imagine လို့ရိုက်ပြီးမှကိုလိုချင်တဲ့အကြောင်းအရာကိုရိုက်ထည့်ပြီးတော့ AI ကိုဖန်တီးခိုင်းလို့ရပါဖြစ်ပါတယ်အဲ့တော့ဒီမှာ Buslet Imagine နေဆိုပြီးရိုက်လိုက်မယ်ရိုက်လိုက်တဲ့အခါမှာဒီပုံမှာ Imagine Prompt ဆိုတာလေးပေါ်လာပါပြီဒီ Imagine Prompt ဆိုတာလေးကိုနှိပ်လိုက်ပါမယ်အဲ့ဒါလေးကိုနှိပ်ပြီးတော့မှသူ့ရဲ့နောက်မှာကိုပုံဖော်ခြင်းနဲ့စာသားလေးကိုရေးထည့်ပေးရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ကဒီမှာဆိုလို့ရှိရင်ဒီ small gift လေးတခုကို AI ကိုဖန်တီးခိုင်းมาဖြစ်တဲ့အတွက်ကျွန်တော်လိုချင်တဲ့အချက်လက်လေးတွေကိုဒီမှာရိုက်ထည့်လိုက်မယ်။ပြီးရင်တော့ enter ခေါ်လိုက်ပါမယ်။ခဏဆောင်ပေးရပါတယ်။ဒီမှာဆိုလို့ရှိရင်အပေါ်မှာရောက်နေတာဖြစ်ပါတယ်နော်ကျွန်တော်ရဲ့နာမည်လေးနဲ့ဒီမှာပြပေးတာဖြစ်ပါတယ်နော်ဒါကျွန်တော်ကခုနရိုက်ထည့်လိုက်တဲ့အချက်လက်တိုင်း AI ကပုံလေးတွေဖန်တီးပေးတော့မှာဖြစ်ပါတယ်ပုံရဲ့အောက်မှာဆိုလို့ရှိရင် U1 U2 U3 U4 V1 V2 V3 V4 ဆိုပြီးတော့ဖြစ်ပါတယ်အပေါ်မှာရှိတဲ့ U ဆိုတာကတော့ F scale ဖြစ်ပါတယ်ကျွန်တော်တို့လိုချင်တဲ့ပုံကိုပုံကြီးချဲ့ပေးတော့မှာဖြစ်ပါတယ်အောက်မှာရှိတဲ့ V ဆိုတာကတော့ version ဖြစ်ပါတယ်တကယ်လို့ V အုပ်စုတွေကတစ်ခုခုနှိပ်မယ်ဆိုလို့ရှိရင်နောက်ထပ်ပုံလေးလေးပုံကိုဖန်တီးပေးတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော် U အုပ်စုတွေက U4 ကိုနှိပ်ပြီးတော့ပုံကြီးချဲ့လိုက်ပါမယ်စက္ကန့်30လောက်ကြာမှာတော့ကျွန်တော်လိုချင်တဲ့ U4 ပုံလေးရဲ့ scale လုပ်ပြီးတာပုံလေးကိုဒီမှာရရှိမှာဖြစ်ပါတယ်တကယ်လို့ကိုကဒီပုံလေးကိုကိုယ့်ရဲ့ဒီ set ထဲမှာစေ့ကျင်နေဆိုလို့ရှိရင်ဒီပုံလေးကိုနှိပ်လိုက်ပါပြီးတော့အောက်မှာရှိတဲ့ open in browser ကိုနှိပ်လိုက်ဖုန်းမှာဆိုလို့ရှိရင်တော့ save image ဆိုပြီးတော့ကျွန်တော်စေ့လို့ရပါတယ်ဒီမှာကွန်ပျူတာမှာဆိုလို့ရှိရင်တော့ open in browser ကိုနှိပ်လိုက်ပါဒါဆိုရင်တော့ browser လေးကိုရောက်သွားမှာဖြစ်ပါတယ်ပြီးရင်တော့ right click နှိပ်ပြီးတော့ save image ကနေကျွန်တော်တို့ရဲ့ပုံလေးကိုနာမည်ပေးပြီးတော့ save လုပ်လို့ရမှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်ပုံလေးတစ်ပုံကိုထပ်ပြီးတော့ဖန်တီးကြည့်ပါအောင်မယ်အဲ့တော့ကျွန်တော်တို့ကပုံကိုဖန်တီးမယ်ဆိုလို့ရှိရင် buslet imagine ကိုရိုက်ပြန်မှာဖြစ်ပါတယ်ပြီးတော့ဒီမှာပေါ်လာတဲ့ imagine prop ဆိုတာလေးကိုနှိပ်လိုက်မယ်ပြန်တော့ကိုလိုချင်တဲ့ပုံအတိုင်းအချက်လက်လေးတွေကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်ပြန်တော့ enter ခေါ်လိုက်ပါအချိန်နဲ့ငယ်စောင့်ပြီးတဲ့အခါမှာတော့ကျွန်တော်တို့ရိုက်ထည့်လိုက်တဲ့အချက်လက်တိုင်းဒီမှာဆိုလို့ရှိရင် AI ကပုံလေးထုတ်ပေးသွားတာဖြစ်ပါတယ်ဒီပုံလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီပုံလေးထဲမှာဒီပုံလေးကိုကျွန်တော်တို့ app scale လုပ်ပြီးတော့ပုံကြီးချဲ့ချင်တယ်ဆိုလို့ရှင်တော့ U1 ကိုနှိပ်ပြီးတော့ပုံကြီးချဲ့လို့ရပါတယ်တကယ်လို့ဒီပုံလေးကိုပုံကြီးချဲ့ချင်တယ်ဆိုလို့ရှင်တော့ U2 ကိုနှိပ်ပါ U3 U4 အစင်လိုက်တိုင်းနှိပ်လို့ရပါတယ်ပြီးရင်တော့ကျွန်တော်တို့ရဲ့ဒီ set ထဲမှာစေ့ချင်တယ်ဆိုလို့ရှင်ခုနအတိုင်းပဲ open browser ကိုနှိပ်ပြီးတော့ set ထဲကို save image နဲ့နာမည်ပေးပြီးတော့စေ့လို့ရပါတယ်နောက်ပုံလေးတစ်ခုကိုလည်းထပ်ပြီးတော့ဖန်တီးကြည့်ပါအောင်မယ်အဲ့တော့ကျွန်တော်တို့ကပုံလေးတွေကိုဖန်တီးမယ်ဆိုလို့ရှိရင်ပထမဆုံးအနေနဲ့ Buslet Imagine ကိုနှိပ်ပြရမှာဖြစ်ပါတယ်။ပြီးတော့ Imagine Prop ဆိုတာလေးကိုနှိပ်မယ်။ပြီးရင်တော့ကိုလိုချင်တဲ့ပုံအချက်လက်လေးကိုရိုက်ချင်မယ်။ပြီးတော့ Enter ခေါ်လိုက်ခဏတော့စောင့်ပြရမှာဖြစ်ပါတယ်။ဒီမှာဆိုလို့ရှင်ကျွန်တော်တို့ခုနရိုက်ထည့်လိုက်တဲ့အချက်လက်လေးတိုင်းပုံလေးတွေထွက်လာပြီဖြစ်ပါတယ်။နော်ဒီပုံလေးပါ။တကယ်လို့ဒီပုံလေးလေးပုံကိုစေ့ချင်တယ်ဆိုလို့ရှင် Open Browser ကိုနှိပ်ပြီးတော့ကျွန်တော်ခုနလုပ်ခဲ့တဲ့အတိုင်းပဲ Save Images နဲ့စေ့လို့ရမှာဖြစ်ပါတယ်။တကယ်လို့ကိုကဒီမှာ V1 ကိုနှိပ်လိုက်မှာဆိုလို့ရှင်နောက် Version အစ်စ်တစ်ခုနေနဲ့ဒီပုံလေးတစ်ပုံကိုထပ်ပြီးဖန်တီးပေးတော့မှာဖြစ်ပါတယ်။ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ခုန V1 ကို version 1လေးနဲ့သူဖန်တီးပေးသွားဖြစ်ပါတယ်နော်ကျွန်တော်မူရင်းပုံကအပေါ်မှာရှိတယ်ဒီပုံလေးပါနော်ဒါကျွန်တော်ရဲ့မူရင်းပုံပြီးတော့ version ပြောင်းသွားတဲ့ပုံလေးအောက်မှာရှိရဖြစ်ပါတယ်ဒါက variation လုပ်လိုက်တဲ့ version 1ပုံလေးဖြစ်ပါတယ်
ဒါလို့ဆိုရင်မစ်ဂျာနီကိုအသုံးပြုပြီးတော့ AI ကိုပုံနေဘယ်လိုဖန်တီးခိုင်းရမလဲဆိုတဲ့အပိုင်းလေးကိုနားလည်လာပြီးတင်ပါမယ်။ကျွန်တော်ရဲ့ဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးတစုံတရာရှိခဲ့တယ်ဆိုလို့ရှင်ကျွန်တော်ရဲ့ဗီဒီယိုလေးကို like လုပ်ခဲ့ပြီးတော့ကျွန်တော်ရဲ့ channel ကိုလည်း subscribe လုပ်ခဲ့ပေးပါဦးခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။